Moya Tomure Jao, Tendam Boma, she at Lambinuma, Dambura, Tarayi Mura, Dangja, Chowney, Lamo, Yesi Ari Jao, Tato Lambiniarima, Dola, Kita, Yasai Nielu, the Amari. Asawa Chinigo, Lemon Yutan, Yet, Glimu, the Ninta, Guang to Tonga, Kulu, the Nin Pipu, Tamari. Kuchero Yoshini, the Aro, Gle Tiri, Jero Lamai, Gle Haka Flan Lamai, Rima, Tiga, Niajare, Jero, the Tangi Chiwaye, Awema, Nibure, Nihapibaria. မနေ့ကတော့ကျွန်တော်ဒီတုံးလေးကနေ့တော့လောက်ရှိပြီမိုးစတိုက်တော့ရာသမှုကြောင့်မနေ့ကညနေပိုင်းနေစပြီးတော့မှတောင်ကြီးကဟိုဘောကနေပြီးတော့မှအလုံးလိုက်ကျွန်တော်တို့တော်များများပြိုကျလာပါတယ်အဲ့ဒီနေစားတွေကိုကျွန်တော်ကလမ်းပေါ်မှာအကုန်လုံးဖုံးလန်းသွားတဲ့အတွက်ဒီမှာကျွန်တော်တို့သွားလို့မရအောင်အကုန်လုံးပိတ်ဆို့နေပါတယ်ဗျအဲ့ဒီအနေထားကိုကျွန်တော်စောက်လို့ဝင်ကြီးဌာနနေပြီးတော့မှကျွန်တော်တို့ဒီစက်က
ကျွန်တော်တို့အခုသွားဖို့ကကျွန်တော်တို့အခုလုပ်ပြနေတဲ့အနေထားဖြစ်ပါတယ်ကားလေးကိုကျွန်တော်တို့အခုသွားဖို့ကကျွန်တော်တို့အခုလုပ်ပြနေတဲ့အနေထားဖြစ်ပါတယ်။မိုးရွာသူမှုကြောင့်ကလေးတီးတိမ်လမ်းပိုင်းကလေးမျိုးကနေမိုက်30ဝန်းကျင်ခန့်ကွာဝေးတဲ့တိုင်းငင်းကြီးရွာအနီးမှာအောက်ကလ ရွာလမ်းမှာလဲချောင်းရီကြောင့်တရာတစည်းပြည့်စည်ခဲ့ပြီးဖလန်းဟာခန့်လမ်းမှာလဲတောင်ကျချောင်းရီကြောင့်လမ်းပိတ်ဆုမှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။ကလေးတီးတိန်လမ်းတိုင်းငင်းကျေးရွာအနီးမြေပြူရာကြောင့်ကလေးမျိုးကိုပြန်လှည့်ခဲ့ရသူကိုဆွေမျိုးအောင်ကအခုလိုပြောပါတယ်။ကျွန်တော်တို့ရှေ့ကျွန်တော်တို့မရောက်ခင်နိုင်ဝဲလောက်ကမှပြူတာလို့ပြောတယ်ရှေ့ကကာသမားကြီးကပြူတာလေ။အဲပြူ
ตรงนี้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 
ရာကြီးကကားလမ်းကိုအကုန်ပျောက်သွားတာဟိုအထက်ကနေဟိုတောင်ထိပ်ကနေစပြူတာဟိုအောက်ထိပ်ရောက်သွားတာအဲ့ဒီပုံထဲမှာတေချောင်မြင်ရလို့အဲ့ဒီဟိုဟာတော်တော်ကြီးရတော်တော်ကြီးရအဲဟုတ်တယ်ဟုတ်တယ်အဲ့နားကခဏခဏပြူတာရွာလေရွာလေမိုင်းရောတိုက်လို့မိုးရောရွာလေလေလဲတိုက်တယ်ချမ်းသာလားမေးနိုင်မှာတော့ဒါလည်းအေးတယ်မေးနိုင်ရွာလေရွာလေကျွန်တော်တို့ပြန်လာတော့၈နာရီ25ပေါ့၈နာရီခွဲတော့မှာအောက်တိုင်းရင်းပေါ်ပါပေါ့အဲ့နားမှာနှစ်နေရာပြူတာရှိသေးတယ်အဲ့တော့ဒါကြီးမကြည့်ပါဘူးကဒါပေမဲ့ဒါကြားလို့ရသေးတယ်လက်ရှိချင်းတောင်ပေါ်ကလမ်းပိုင်းတွေရဲ့အခြေအနေကိုလည်းချင်းပြည်နယ်လမ်းပန်းဆက်သွယ်ရေးဝန်ကြီးဦးရွှေထီအိုကအခုလိုပြောပါရယ်။ခလန်ဟာခလန်တော့ပြီးပြောပြီခင်ဗျာ။မင်းညာတိုင်းငင်းတော့ကတော့နည်းနည်းရှိတယ်ရှိတော့မိုးချုပ်ဟိုးတော်လို့တယ်။ဒါပေမဲ့နည်းနည်းပြူလာမြဲတော့လေ။နည်းနည်းတော့ဟိုအရှူရောင်းနေလို့ပြောတယ်။အဲ့ဒါကျွန်တော်ကလည်းတနိုင်တမြဆက်အမိနာမှာရှိတဲ့ဆက်တွေကိုအဲ့ဒါကိုဆွေးသားချက်ပြတော့ကျွန်တော်ပြောတယ်။ဟုတ်ကဲ့။နည်းနည်းလေသူကဘာမှတရင်မပေါ်ပြင်းနဲ့ချက်ချင်းတရင်ပူပါဆိုမပူတယ်မပူတယ်ဘယ်လိုတော့မသိလိမ့်မယ်ခင်ဗျာ။ဟုတ်ကဲ့။ဒါလည်းအဲ့ဒီဆိုင်ကြီးတော့နားဆွနော်ဒါလည်းမြရတဲ့ဆက်ချောင်းအမေတို့အထက်နိုင်ရှင်းပြနေသေးပါ။တော်တော်ငြေလုံးပေါက်ဆိုရဟာမျိုးတော့ကျွန်တော်အားနေရှိနိုင်တယ်။ငြေလုံးပေါက်တော့လက်ချက်ပါမယ်ဆိုလို့ကျွန်တော်ပြောတယ်။ဒါကနေပြီးတော့ကျွန်တော်တို့အခက်ခက်ကကျွင်းဒီထက်ကိုကျလလန်ကနေပြီးတော့ဟိုးလေးလက်ချီဖောက်ထားတာရှိတယ်အဲ့ဒီလမ်းပေါ်ကနေရှင်ပြေကြီးကျတယ်ဒါနောက်ထပ်မကြောက်ဒါပါဒါတဲ့နီလန်ရှိပါစပရစနာပြောလေခင်ဗျာအဲ့တော့ကလာလေပြုတ်ချက်ပြောလေပြုတ်ချက်ဆိုတော့မင်းရလေဒီနီလန်ကနာမဟုတ်ထရာကယူဝီဝူပြောတယ်ပြောပြီးတော့အရှိန်ပြန်ရှိတယ်ဒါတော့ကျွန်တော်တူဖို့အသိမကြီးရတော့တဲ့လမ်းဖြစ်တဲ့ရှင်လမ်းလေးလို့ပြီးတာဖြစ်တယ်ဘယ်တော့လဲပါတစ်စီပါလေအမြတ်ကြည့်သူတွဲလို့လာလို့ရအောင်တော့ဟိုပြင်သေးပါစီပရစနာပြောလိုက်တယ်။ဟိုကမှချက်ကလေးကကျွန်တော်တရင်ပူတော့အတက်မှန်ဆုံးပြီးကြမယ်ဆိုတော့ကျွန်တော်ကပြောပါရခင်ဗျာ။ဩဂုတ်လ9ရက်နေ့နေ့လယ်ပိုင်းမှာတော့ဆိုင်ကယ်တွေရင်ငယ်တွေယာယီသွားလာနိုင်ဖို့လမ်းပွင့်ခဲ့တယ်လို့သိရပါတယ်။အဆိုပါမြေပြိုမှုဟာတောင်အပေါ်ကနေတစ်ထောင်လုံးနှီးပါပြိုကျမှုဖြစ်တာကြောင့်အောက်ခံအမာခံမြေသားနဲ့သွားလာနိုင်ဖို့အချိန်ယူလောက်ကန်ရမှာဖြစ်တယ်လို့သိရပါတယ်။